ကရင်တိုင်းဒေသနဲ့ကန်ဖွဲ့စည်းတွေနဲ့ကရင်လူမှုရေးအဖွဲ့အစည်းတွေအားလုံးပါဝင်တဲ့ပထမဆုံးကြိမ်ကရင်ရေးရာစည်းဝေးကိုပြီးခဲ့တဲ့မတ်လ29ရက်နေ့နဲ့30ရက်နေ့တို့မှာကရင်ပြည်နယ်ဖအံမျိုးကဇွဲကပင်ခန့်မှမှာကျင်းပပြုလုပ်ခဲ့ပါတယ်။နှစ်ပေါင်း60ကျော်ကာလအတွင်းမှာပထမဆုံးကြိမ်ကျင်းပတဲ့ဒီခန့်နာကိုပြည်ထောင်စုညဉ့်ဉန်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီဒုက္ကဋ္ဌဦးအောင်မင်းကရင်ပြည်နယ်ဝန်ကြီးချုပ်ဦးစော်မင်းကရင်ညဉ့်ဉန်းရေးကောင်စီဖွဲ့ကဗိုလ်ချုပ်ကြီးစောထိန်မောင်တို့အပြင်ကရင်မျိုးသားအစည်းအရုံးဘဟုကော်မတီဝင်ဖရိုမန်းငိမ့်မောင်တို့တက်ရောက်ခဲ့ပါတယ်ရှင်ဒီခန်းနာကိုတက်ရောက်လာတဲ့ပြည်ထောင်စုဝန်ကြီးဦးအောင်မင်းကတိုင်းဒေသအားလုံးလူလားနေတဲ့နိုင်ငံရေးဆွေးနွေးပွဲတွေအထူးအကောင့်ထဲပေါ်ဆောင်နိုင်ရေးလုပ်ငန်းစဉ်တွေနဲ့ပတ်သက်လို့အခုလိုပြောကြားခဲ့ပါတယ်ကျွန်တော်တိုင်းဒေသပြည်သူများရဲ့အဓိကလူဝင်စံတပြဖြစ်တဲ့ပြည်သူညဉ့်ဉန်းရေးနဲ့ဒေါသတွစီညီညွတ်ရေးတို့အတွက်ကျွန်တော်တို့အနေနဲ့တိုင်းဒေသခေါင်းဆောင်များလက်တွဲလှုပ်ဆောင်ခဲ့တဲ့အချိန်ကာလတွင်ရန်လုံးကြီးမဟုတ်တော့တိတိယောက်ယောက်မိမိရရလုတ်ကြံဆောင်ရတဲ့အရှင်းကိုတက်လှမ်းနိုင်ခဲ့ပြီဖြစ်ပါတယ်ကရင်မျိုးသားအစည်းအရုံး KNU ရဲ့ညဉ့်ဉန်းရေးနဲ့ပတ်သက်တဲ့သဘောထားနဲ့ကရင်ရေးအစည်းအဝေးပေါ်ထားရှိတဲ့သဘောထားကိုကရင်မျိုးသားအစည်းအရုံးဘိုးကော်မတီဝင်ဖရိုမန်းငိမ့်မောင်ကလည်းအခုလိုပြောကြားခဲ့ပါဗျာကျွန်တော်တို့ကရင်မျိုးသားလုံးရဲ့အနာဂတ်အရေးဟာဖုံးလင်းတောက်ပတဲ့အနာဂတ်ကိုကျွန်တော်တို့ရှိရှိနေတယ်လို့ကျွန်တော်တို့ကရင်မျိုးသားအစည်းအရုံးအနေနဲ့ဒီလိုတောက်တာရှိနေပါတယ်စုံစုံညီတွဲဆောင်ပြီးတော့ဒီမျိုးသားလုံးရဲ့အစည်းအရုံးညီညွတ်ကိုတည်ဆောက်ဖို့ကျွန်တော်တို့တိုက်တွန်းပါတယ်အခြားခေါင်းဆောင်များပုဂ္ဂိုလ်များပြောသားတဲ့အတိုင်းပဲကျွန်တော်တို့ညီညာရေးကိုဒီလိုညီညွတ်မှုနဲ့တိုင်းပေါ်ဆောင်နိုင်မယ်နှစ်ရက်ကြာကျင်းပခဲ့တဲ့ကရင်ရေးရာအစည်းအဝေးအပြီးမှာတော့အဖွဲ့ဝင်38ဦးပါဝင်တဲ့ကရင်အမျိုးသားစည်းလုံးညီညွတ်ရေးနဲ့ညီညာရေးကော်မတီကိုဖွဲ့စည်းနိုင်ခဲ့ပါတယ်ဒီကော်မတီနဲ့ပတ်သက်ပြီးပြောရေးဆိုခွင့်ရှိသူတိခါရော်ရဆရာတော်စွန့်မတ်သူရေးက RFA ကိုအခုလိုပြောပါတယ်ဒီကနေ့မြန်မာပြည်တွင်းမှာသူပင်မျောလင့်နေတဲ့ငြိမ်းချမ်းသာယာရေးတရားမြတ်တရေးလူခွေတန်းတူရရှိရေးကိုတော့အတိတ်ကပေါ်ဆောင်သွားပြီးတော့အထူးသဖြင့်ကြတဲ့တိုင်းရင်းသားများ need to be the to တွင်းမှာမိမိတို့ရှိတာဒီအကောင်းဆုံးပြီးဆက်သွားဖို့တော့အတိတ်ကဘူးတည်တာပဲဖြစ်ပါတယ်နိုင်ငံတော်ကြီးစီပီသာယာဝပြောဖို့ကိုတိုင်းရင်းသားများနဲ့အတူလူတွေလှုပ်ဆောင်သွားဖို့ကရင်လက်နက်ကိုင်အဖွဲ့အစည်းတွေနဲ့ကရင်လူမှုရေးအဖွဲ့အစည်းတွေဟာနှစ်ရက်တာကျင်းပပြုလုပ်ခဲ့တဲ့ဒီအစည်းအဝေးမှာစီလုံးညညရေးစစ်မှန်ခိုင်မြဲတဲ့ညဉ့်ဉန်းရေးနဲ့ကရင်အနာဂတ်ရေးဆိုတဲ့ခေါင်းစဉ်၃ရပ်ကိုဆွေးနွေးခဲ့ပြီးဆုံးဖြတ်ခဲ့တဲ့အချက်တွေထဲမှာကရင်ပြည်နယ်မှာကရင်လူမျိုးကိုသာဝန်ကြီးချုပ်အဖြစ်ခန့်အပ်ပေးဖို့ဆိုတဲ့အချက်တခုလည်းပါဝင်ပါတယ်။ပါတာမိုင်းမိုင်းနဲ့ပကတိလည်းဖြစ်နေဒီကိုကလပ်ဝန်သားတွေ။ကရင်ညဉ့်ဉန်းရေးကောင်စီတပ်မဟာခွနစ်ကဗျူဟာမှုဗိုလ်မှူးကြီးဆော့ဖာတို့ကလည်းကရင်ရေးရာအစည်းအဝေးပေါ်ရှုမြင်သုံးသပ်ချက်ကိုအခုလိုပြောပါတယ်။ကရင်မျိုးသားတော့မျော်မှန်းတမ်းတာကြာခဲ့ပါပြီ။ကရင်မျိုးသားပြန်လည်သိမြန်ကရင်မျိုးသားစီလုံးညီညွတ်ဆိုတာဒီနေ့မှကရင်မျိုးသားတော့ကအားရဝမ်းသာဝမ်းမြောက်နော်။အဲ့တော့အနာဂတ်မှာကျွန်တော်ကရင်မျိုးသားတော့ဘုရားတူးတက်တာရာရင်းအရွက်ကိုမျော်ဖို့တာဖြစ်ပါတယ်။ကရင်အားလုံးညီညွတ်မှုဆိုရင်ကိုကနိုင်ငံတော်ရိုးရာတည်ဆောက်တဲ့အနိုင်ငံလုံးကြီးရဲ့ငြိမ်းချမ်းရေးကိုကျွန်တော်တို့ကရင်မျိုးသားပါအကုန်လုံးတညီတညွတ်ဖော်ဆောင်မှာဖြစ်ပါတယ်။နှစ်ရက်တာကျင်းပခဲ့တဲ့ဒီစည်းဝေးကိုရန်ကုန်၊ပဲခူး၊အေရဝတီ၊တနင်္သာရီ၊မွန်၊ကရင်နဲ့ကော်တူလေဒေသကကိုယ်စားလှယ်တွေပါဝင်နိုင်ငံတကာရောက်ကရင်လူမျိုးစုစုပေါင်း900ခန့်တက်ရောက်ခဲ့ပြီးနောက်မှလည်းဒီလိုကရင်ရေးဆွေးနွေးမဲ့အစည်းအဝေးတွေဆက်လက်ကျင်းပဖို့ရှိတယ်လို့သိရပါပါတယ်ရှင်။